ဝကွေးတိုင်းဒေသကြီးတောင်တွင်းကြီးမြို့နယ်မှာမလ9ရက်နေ့6ရက်2ရက်အတွင်းအထွေထွေအုပ်ချုပ်ရေးဦးစီးဌာနဝန်ထမ်း23ဦးစီဒီအမ်မှာပါဝင်လာပြီးဌာနဆိုင်ရာပေါင်းစုံဝန်ထမ်း3000နီးပါးပါဝင်ထားတယ်လို့သိရပါတယ်ဖေဖော်ဝါရီလဆန်းပိုင်းကလေးကမြို့နယ်အတွင်းပြည်ညာရေးဝန်ထမ်းပေါင်း1000ကျော်ကစီဒီအမ်လှုပ်ရှားမှုမှာပါဝင်လာခဲ့တယ်လို့ကျန်းမာရေးမြမစီဝါရေးဘဏ်တက်တော်ဆယ်မြောင
ဒီဇင်ဘာလ6ရက်နေ့ကလေတောင်တွင်းကြီးမြို့နယ်မိသက်ဦးစီးဌာနကတက်ကြအစင်ရှိတဲ့ဝန်ထမ်းလေးဦးCDM လှုပ်ရှားမှုမှာပါဝင်လာပြီးCDM လှုပ်ရှားမှုမှာပါဝင်ထားတဲ့ဝန်ထမ်းတွေအတွက်ငွေကြေးနဲ့စားတောက်ကုန်တွေကူညီထောက်ပံ့မှုပြုလုပ်ပေးလျက်ရှိရလို့သိရပါတယ်။